ရှမ်းပြည်နယ်မြောက်ပိုင်းကစတင်ခဲ့တဲ့စစ်စင်ရေး2029အတူအချိန်မြင့်လာတဲ့တော်လိုင်းတပ်ဖွဲ့တွေရဲ့ထိုးစစ်တွေကြောင့်စစ်ကောင်စီတပ်ဖွဲ့တွေဟာနိုင်ငံအနှံ့မှာရှိတဲ့သူတို့ရဲ့တပ်စခန်းတွေမြို့တွေကိုလက်လွတ်ဆုံးရှုံးခံနေရပါတယ်။အညာဒေသဖြစ်တဲ့စကိုင်းတိုင်းအထက်ပိုင်းဒေသကခရိုင်မြို့တစ်ခုဖြစ်တဲ့ကောလင်းမြို့ကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကထိန်းချုပ်ထားပြီးပြည်သူ့အုပ်ချုပ်ရေးရန်တရားစတင်လက်ပတ်နေပြီဖြစ်ပါတယ်။အလားတူထိကျိုင်းမြို့ကိုလည်းမြို့သိမ်းစစ်စင်ရေးအဖြစ်ဒေသကာကွယ်ရေးတပ်ဖွဲ့တွေကဆင်နွှဲနေပါတယ်။မြို့သိမ်းတိုက်ပွဲတွေအခုတက်ပုံပုံမြန်ဆန်ပြီးအထူးကိတ်နေနေပြီးမြောက်အောင်မြင်မှုအတွက်လိုအပ်ချက်တွေနဲ့ပတ်သက်လို့ထိကျိုက်မြို့သိမ်းတိုက်ပွဲကိုပါဝင်ဆင်နွှဲနေတဲ့ ABS ရဲ့အဖွဲ့စစ်ကြောင်းတုံးကရဲဘော်ပြဖြိုးကျော်ကအခုလိုပြောပြထားပါတယ်။အဓိကတော့စုဖွဲ့မှုတွေပေါ့စုဖွဲ့မှုတွေလိုအပ်တယ်ပေါ့နော်ညီညွတ်မှုတွေလိုအပ်တယ်ပြီးလို့ရှိရင်အဲ့ဒီစုသည်ညီညွတ်မှုတွေကဘယ်ဟိုအဓိကအခြေခံလဲချင်းဆော့ကွန်မန်းပေါ့နော်အမိန်တစ်ခုလေအောက်မှာကျွန်တော်တို့ကဒီလက်တွဲတိုက်လို့ရမယ်လက်တွဲတိုက်နိုင်အောင်ဒီကျွန်တော်တို့တိဆောက်ထားဖို့တိဆောက်ဖို့လိုအပ်တယ်လို့ကျွန်တော်မြင်တယ်ပြီးတော့ကျလက်နက်ခဲပေါ့နော်ပြီးတော့စစ်စင်ရေးစီမံချက်တွေကောင်းကောင်းရေးဆွဲထားဖို့ရေးဆွဲဖို့လိုအပ်တယ်လို့ကျွန်တော်တို့ထင်တယ်အဲ့တော့စစ်စင်ရေးစီရွယ်ချက်ပြီးတော့ကျရင်ဘောနော်စုဖွဲ့မှုပြီးလို့ရှိရင်နောက်ကနေထောက်ဖို့တွေပေါ့နော်ထောက်ဖို့တွေတိတိကျကျပေါ့နော်ဒီခဲယမ်းမီကြောက်ဆိုလက်ခဲယမ်းမီကြောက်ဟိုထောက်ဖို့တွေကောင်းကောင်းရှိမှသာလျှင်ဒီမြို့သိမ်းတိုက်ပွဲတွေဘောနော်စကန်တိုက်တိုက်ပွဲတွေကအောင်မြင်မယ်အကောင်းဆုံးအောင်မြင်သွားမယ်လို့ကျွန်တော်မြင်ပါတယ်ဗျမြို့သိမ်းတိုက်ပွဲတွေဆင်နွှဲရမှာပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်တွေပျက်စီးထိခိုက်မှုအ ਨੇ ဆုံးဖြစ်အောင်ဆောင်ရွက်ကြရပါတယ်ဒီလိုအခါမျိုးမှာပြည်သူလူထုအနေနဲ့ကွန်မြူနယ်ရဲ့စည်ရေးသတင်းတွေကိုနားဆွင့်ပြီးလိုအပ်တာတွေကိုပြင်ဆင်ထားတဲ့လို့ကာကွယ်ရေးတပ်ဖွဲ့တွေကဆိုပါတယ်မြို့သိမ်းတိုက်ပွဲတွေဆင်နွှဲတော့မယ်ဆိုရင်တိုက်ခိုက်ရေးကိစ္စရပ်တွေမဟုတ်ပဲဆစ်ဆောင်ရမယ်ပြည်သူလူထုအတွက်လိုအပ်ချက်တွေကိုလည်းအဖက်ဖက်ကနေဖြည့်ဆည်းဆောင်ရွက်ပေးဖို့လိုအပ်တယ်လို့မြောင်မြို့နယ်ပြည်သူ့လုံခြုံရေးနဲ့ကာကွယ်ရေးအဖွဲ့ CDSOM ရဲ့ခေါင်းဆောင်ကိုနွေဦးကမြစီမာကိုပြောပါတယ်ဟုတ်ကဲ့ဒီနေရာမှာကျတော့ကျွန်တော်တို့ဟိုမျိုးသိစက်တီပင်ကဟိုတော်တော်ကြီးသွားတဲ့အပိုင်းဖြစ်တဲ့အတွက်ကြောင့်နောက်ပိုင်းမှာကြုံလာနိုင်တဲ့ပြဿနာတွေကကျွန်တော်တို့ရှောင်ရတင်းကြတဲ့ပြဿနာတွေပြီးလို့ရှိရင်ရှောင်ရတင်းကြတဲ့ပြဿနာရဲ့နောက်မှာကျွန်တော်တို့သူတို့ရဲ့စာဝတ်နေရေးတွေပြီးတော့သူတို့ရဲ့ကျန်းမာရေးတွေသူတို့ရဲ့နေဖို့ထိုင်ဖို့ကိစ္စတွေပေါ့နော်ဒီအလုံးအဆဆရရကတော့ဟိုတူတင်ပြင်ဆင်มาရမှာစာဝတ်ရေးမဟုတ်ပေမဲ့ပေါ့ဗျာကျွန်တော်တို့ဒီဥပမာကျွန်တော်တို့ကုညီကယ်ဆယ်ရေးအဖွဲ့အစည်းမျိုးပေါ့နော်အဲ့ဒါမျိုးတွေဆိုလို့ရှိရင်လည်းကျွန်တော်ချိတ်ဆက်ပြီးတော့ဒီဖြစ်လာနိုင်မဲ့အခြေအနေမှာဒီအကူအညီတွေရယူနိုင်ဖို့ပေါ့ဒီအပိုင်းတွေဆိုလို့ရှင်လဲတာဟိုပြည်သူတွေရဲ့စာဝတ်နေရေးပိုင်းတွေအကြမ်းမာရေးပိုင်းတွေဆောင်ရှောက်နိုင်ဖို့ဆိုရင်လဲကျွန်တော်တို့စီနဲ့ပတ်သက်တဲ့ဒါကျွန်တော်တို့ဟိုအကြက်ဖက်အဖွဲ့တွေပေါ့နော်ပြီးတော့အားလုံးကကျွန်တော်ဟန်တက်နေနေနဲ့လှုပ်ဆောင်နိုင်မှာရတာစစ်စင်ရေး2029စတင်ပြီးနောက်ကရင်ပြည်နယ်မှာလည်း7/7စစ်စင်ရေးကိုစတင်ခဲ့ကြပြီးစစ်ကောင်စီတပ်တွေကိုတော်လိုင်းတပ်ဖွဲ့တွေကတောက်လျှောက်ဆိုလိုထိုးစစ်ဆင်လာနေတာဖြစ်ပြီးစစ်အာဏာရှင်စနစ်ကိုဖျောက်ချတဲ့ຫນွေဦးတော်လိုင်းရေးမြန်မြန်ဆန်ဆန်ပြမြအောင်မြင်ဖို့အတွက်ပြည်သူလူထုရဲ့အားပေးကူညီမှုတွေဟာလည်းအခုတက်ပုံမလိုအပ်နေတယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကပြောဆိုထားပါတယ်ခင်ဗျာ